အဖျားရောင်လို့ပြောလိုက်ပေမဲ့အဲ့ဒီအဖျားရောင်လဲမှာတန်ကိုဖြတ်မရလောက်အောင်ကြွားချသွားစေတဲ့အမျိုးအစားကွဲပြားမှုတွေရှိတယ်လို့ဤမြစ်တွေကဆိုထားတယ် GIE ရဲ့အယောင်တန်းတာမှုစနစ်နာ hue လို့ခေါ်တဲ့အခြေခံအယောင်ရဲ့ tone ဆိုတဲ့အလင်းအမောင်ရဲ့နောက်ပြီး saturation ခေါ်တဲ့အယောင်ပြည့်ဝမှုရဲ့အဲ့ဒီ၃ခုကရေးပါတယ်လို့ဖော်ပြထားတယ်ဗျအထူးသဖြင့်နာမည်အကြီးဆုံးဖြစ်တဲ့ cornflower blue နဲ့ royal blue အကြောင်းလေးသိချင်ပါတယ် ဟုတ်ကဲ့ဈေးကွက်မှာအလွန်တန်းမကြီးတဲ့ cornflower blue ဆိုတဲ့နီလာအယောင်ဟာ Kashmir ဒေသကနေအများဆုံးထွက်ရှိချေတာကဒီအယောင်ရဲ့ထူးခြားချက်ကတုံးလို့ခေါ်တဲ့အလင်းအမောင်ဟာအလေလက်အစစ်မှာရှိတယ်ဒီနေရာမှာစိတ်ဝင်စားဖို့ကောင်းတာကသူ့ရဲ့အတွင်းပိုင်းမှာ silk လို့ခေါ်တဲ့ပိုးသားလို့တင်းငယ်တဲ့အဆက်ပြောက်လေးတွေအမြတ်လေးတွေအများကြီးပါဝင်နေတာပါပဲ နေပါဦးအဆက်အပြောက်တွေအမြင်တွေပါနေတယ်ဆိုတာအဖြစ်အနာအစာ inclusions တွေမဟုတ်ဘူးလားရေပြားအဖြစ်အနာအစာပါတာကကြောက်ရည်တိုင်ဖို့ကိုကြဆင်းစေတာမဟုတ်ဘူးလား ကမ္ဘာဖင်ဆိုရင်တော့ဟုတ်ပါတယ်ရှင်ဒါပေမဲ့ Kashmir နီလာတွေမှာတော့အဲ့ဒီအဖြစ်အနာစာလေးတွေကပဲတကယ်အလားတရားဖြစ်နေတာပါ တကယ်လားဘလို့ဖြစ်လို့လဲဗျ အဲ့ဒီတင်းငယ်လာတဲ့ silk အမြင်လေးတွေကကြောက်ထဲကိုဝင်လာတဲ့အလင်းရောင်ကိုပက်ပလဲကိုဖျားထုတ်သွားစေတယ်ရလနေနဲ့ကြောက်မြက်ဟာစူးရှာတောက်ပနေတာမို့ပဲကတိပါတာလိုမျိုးနူးညံ့ဒီမိုင်းညွန့်ညွန့်တဲ့လာပါတဲ့အတွင်ပြင်ကိုရရှိသွားတာဖြစ်ပါတယ် အော်တဘောပေါက်ပြီအပြစ်အနာအစာကပဲအလင်းကိုပြန်ကျဲစေပြီးပို့လာသွားစေရကိုဒါဆိုရင်နောက်ထပ်နာမည်ကြီးတဲ့ Royal Blue အကြောင်းစက်ကြည့်ရအောင်ဗျသူကမြန်မာနိုင်ငံနဲ့တိရိလင်္ကာနိုင်ငံတို့ကနေအထက်ကထွက်ရှိပြီးမင်းသမီးတာယာနာရဲ့လက်စွပ်မှာတုံးခဲ့တဲ့အလွန်ရစ်ကျက်တဲ့အပြာရောင်မျိုးလေး ဟုတ်ကဲ့ ဆိုတော့အပြာရောင်ပိုရင့်လေပိုကောင်းလေ Royal Blue ကအမြဲတမ်းအကောင်းဆုံးဖြစ်လေပဲဟုတ်တယ်မလား အဲ့ဒါကကြောင်းမြက်ကိုယူမဲ့သူတွေအများဆုံးမာယွန်းတတ်တဲ့အချက်တစ်ခုပါ ညာဘာလို့လဲ အပြာရောင်ရင့်တာကောင်းမဲ့ထုံးလို့ခေါ်တဲ့အလင်းအမောင်ပမာဏအရန်လွန်ကဲသွားရင်ဒုက္ခရောက်တတ်ပါတယ် Royal Blue တွေကနေခင်းဘက်နေရောင်အောင်မှာတော့အရန်ကိုလာပတောက်ပနေမှာပါရှင် ဟုတ်ကဲ့ ဒါပေမဲ့ညဘက်စားတောက်ဆိုင်မီးရောင်လိုမျိုးမောင်မိုက်တဲ့အလင်းရောင်အောက်ဒါမှမဟုတ်တာမန်အခန်းတွင်းမီးရောင်အောက်ရောက်သွားတဲ့အခါအလင်းပြန်နိုင်စွမ်းကျဆင်းသွားပြီးအယောင်ပြောက်ကအမြင့်ရောင်အင်ခီခလတုံးကြီးလို့ပြောင်းသွားတတ်တဲ့အန်ဒီရရှိပါတယ် အော်ဒါဆို Royal Blue ကိုဝယ်မယ်ဆိုရင်အလင်းရောင်အခြေအနေအမျိုးမျိုးအောက်မှာတေချာစမ်းသပ်ကြည့်ဖို့လိုအပ်တာပေါ့မောင်တဲ့နေလာရောက်မှခဲဖြတ်မြေကြီးကိုဖြစ်သွားရင်တန်ဖိုးကအရန်ကိုကျသွားမှာလေ ဟုတ်တယ်ရှင်အဲ့ဒါရန်အရေးကြီးပါတယ်